ပြောပါလေဘာလို့လဲဆိုတော့တချို့ကိစ္စတွေကျွန်တော်စဉ်းစားနေရမလို့ရတဲ့အတွက်ကျွန်တော်ခေါင်းရက်အေးတယ်ကျွန်တော်အချိန်တန်ရင်ပွဲသွားမယ်ဆိုရင်ကျွန်တော်သူပြင်ပေးထားတဲ့ဝန်စားလေးအလိုကောက်ဖို့ဆိုတော့ကျွန်တော်သွားလိုက်ရောအမတ်တရားဆိုရင်ကျွန်တော်ဒီရေဒီယိုပရိုဂရမ်တွေလုပ်ရင်းနဲ့ပဲကျွန်တော်အမျိုးသမီးနဲ့ဆုံခဲ့တာပြီးတော့ကျွန်တော်တို့ TV အစီအစဉ်ဆိုတာလေဒီရေဒီယိုပရိုဂရမ်တွေလုပ်နေရင်းနဲ့ပဲတငယ်ချင်းတွေနဲ့ TV အစီအစဉ်တွေကျွန်တော်တို့လုပ်ဖြစ်ခဲ့တာဆိုတော့ဟိုရေဒီယိုနဲ့ပတ်သက်တဲ့အမတ်တရားတွေအများကြီးပါပဲဆိုတော့အဲ့ဒါလေးတွေကျွန်တော်မှတ်မိသလောက်ပြန်ပြန်ချရေးထားပြီးတော့ကျွန်တော်အဲ့ page လေးကနေပြန်ပြီးအဲ့လို share ပို့တော့စဉ်းစားထားပါတယ်။လာမေးကြတယ် page မှာလည်းလေ MC မလုပ်တော့ဘူးလားဆိုတော့ကျွန်တော်တသက်လုံးကိုယ့်ကိုတိဆောက်လာတဲ့ professional MC ပါပဲ။အဲ့တော့ MC ကကျွန်တော်အမြင်နဲ့လုပ်သွားမှာပါလို့ကျွန်တော်ပါကျွန်တော်ဆိုရင်ကျွန်တော်ကိုယ့်ကိုယ် skin care ပဲဖြစ်ဖြစ်ဟိုပုံမှန်ကိုယ့် hygiene နဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်ကျွန်တော်သိပ်ကဲမလုပ်တတ်ဘူး။နောက်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ပုံမှန် supplement အဲ့လိုမျိုးကိုယ့်ကိုယ်ဟိုအားစေးတောက်ရတာမျိုးလောက်ပဲအဖြစ်ဖြစ်ဘာမှကျွန်တော်ကိုယ့်ကိုမလုပ်ဖြစ်ဘူးအဲ့တော့အနည်းဆုံးကျွန်တော်ဒီချိန်စေးတောက်ရမယ်အိမ်မှာဆိုရင်အဲထမင်းစားတဲ့အချိန်အားစဘလို့အစားတောက်မျိုးရွေးပြီးစားတင်တယ်အခုဆိုနောက်ပိုင်းဆိုရင်ကျွန်တော်ထမင်းအဖြူစားဆန်လုံးညိုပြောင်းပြီးတော့စားဖြစ်တယ်အဲ့ဒါလည်းသူပဲစီစဉ်လာပြီးရင်စားတဲ့ဟင်းတွေရဲ့ဘယ်ဟာအစီပါဘယ်ဟာအငံပါတယ်ဆိုတာအစသူပဲစီစဉ်တာဆိုတော့အဲ့ဒါလည်းပတ်သက်တာတော်တော်များများသူပဲအစအဆုံးစီစဉ်တာကျွန်တော်ကကျွန်တော်သူကျွန်တော်အဲ့ဒါကြီးဘယ်တော့မှသိခေါင်းနဲ့မထည့်ဘူးကျွန်တော်လှုပ်လှုပ်ဆရာရှင်းရင်လှုပ်တယ်တခါတလေကျွန်တော်ကအေးပြက်တယ်ကျွန်တော်ပကြီးဆွဲတဲ့အချိန်ဆိုရင်လည်းကျွန်တော်တခါတလေရက်အဲ့လို၄၅၆ရက်လောက်ဆက်ပြီးအေးပြက်တာမျိုးရှိတယ်အဲ့လိုဆိုရင်လည်းသူကျွန်တော်ပြန်ပြီးတော့အတင်းအိတ်ခိုင်းတယ်ဆိုတော့ဟိုတော်တော်များများကျွန်တော်လည်းပတ်သက်တဲ့ကိုယ့်ကိုယ်ကဲလို့ရတဲ့ကိစ္စတွေကသူပဲလုပ်ပေးတာပါကျွန်တော်မိန်းမပဲသိကြတယ်ဘယ်အချိန်မိမိသူပဲကျွန်တော်မင်းပါပဲပြောပါလေဘာလို့လဲဆိုတော့တချို့ကိစ္စတွေကျွန်တော်စဉ်းစားနေရမလို့ရတဲ့အတွက်ကျွန်တော်ခေါင်းရက်အေးတယ်ကျွန်တော်အချိန်တန်ရင်ပွဲသွားမယ်ဆိုရင်ကျွန်တော်သူပြင်ပေးထားတဲ့ဝန်စားလေးအလိုကောက်ဖို့ဆိုတော့ကျွန်တော်သွားလိုက်ရောပါလားလောလောဆယ်က तू ကအခု10နှစ်ပြည့်ပြီးသွားပြီ17နှစ်ပြည့်တော့မှာဆိုတော့ तू က तू စိတ်အရမ်းများတယ်လောလောဆယ်မှာ तू စိတ်ဝင်စားတဲ့ကိစ္စတွေအများကြီးရှိတယ်အဲ့တော့ဒီအချိန်ကသူတို့ရဲ့ဟိုအရင်ကြီးသူတို့ရဲ့ career တအားမှန်တယ်လို့ကျွန်တော်မထင်သေးဘူးဒီအချိန်မှာ तू ကျွန်တော်စင်ပေါ်မှာစကားပြောရဆိုလဲ तू အဲ့ဒါကိုစိတ်ဝင်စားတာပဲတော်အခုဟိုဒန်ဆာတွေမြင်ရင်လဲ तू အကစိတ်ဝင်စားတာပဲတချင်းဆိုတာလဲစိတ်ဝင်စားတာပဲဆိုတော့ဒီထက်နည်းနည်းလေးနောက်ထပ် teenage တကယ်အတိအကျဖြစ်သွားတဲ့အရွယ်တစ်ခုလောက်ရောက်ရင်တော့ तू career ပို့ပြီးတော့ဟိုထဲထဲဝင်ဝင်ပုံမြင်ရမယ်ထင်ပါတယ်အခုကတော့ဘာမြင်မြင် तू အကုန်စိတ်ဝင်စားတဲ့အရွယ်ဖြစ်နေတာ event တွေကကျွန်တော်တို့အရင်တော့လို့ဟိုတကယ် corporate event တွေနောက် company အကြီးတွေရဲ့ delivery promotion တွေတော်တော်နေသွားတယ်အဲ့ဒါမှန်ပါတယ်ဒါပေမဲ့ခုနောက်ပိုင်းတချို့ local company တွေကပြန်ပြီးတော့အလုပ်တွေလုပ်လာတယ်ပြီးတော့အခုဒီကာလဆိုရင်ကျွန်တော်တို့ရဲ့ team building game တွေ company ဝန်ထမ်းနည်းနည်းများများပေါ့အယောက်450လောက်ကနေစပြီး45 600 900 800လောက်အထိရှိတဲ့ဝန်ထမ်းတွေ team building game တွေရန်ကုန်မှာပဲဖြစ်ဖြစ်တချို့ဆိုလည်းပြီးရှည်သွားပြီးတော့ဟိုမှာသူတို့အားလည်းရက်လေးဝန်ထမ်းတွေအကုန်ခေါ်သွားတယ်အဲ့ဒီ team building game service ကိုကျွန်တော်အခုပေးစာလေးပြန်လုပ်ဖြစ်နေတယ်ကျွန်တော် team နဲ့ပဲကျွန်တော် game တွေ setting တွေအစအကုန်လုံးပြန်ပြီးတော့ပြန်စုပြီးတော့အခုcompany တော်တော်များများအတွက်အဲ့ဒီဝန်ဆောင်မှုလေးကျွန်တော်ပြန်ပေးနေဖြစ်တယ်အဲ့တော့အခုဆိုရင်သူတို့ staff party တွေအတွက်ဆိုရင် team building game တွေစောကြတယ်ပြီးတော့ entertainment နဲ့စုပေးပွဲတွေ MC ဖြစ်တွေ့တွေ့ပေါ့အဲ့လိုမျိုးဟာလေးတွေဒီရက်ပိုင်းအခုဒီလပိုင်းထဲမှာသူတော်တော်များများလုပ်ဖြစ်ပါတယ်ကျွန်တော်စမ်းထုတ်အနေနဲ့ပဲကျွန်တော်အခုလောလောဆယ်ကျွန်တော်စမ်းထုတ် experience ဆိုတဲ့ Facebook page လေးတခုလုပ်ထားတယ်ကျွန်တော်အလုံးနဲ့ပတ်သက်တဲ့ဟာတွေကိုဒီ page လေးကနေတင်တယ်ကျွန်တော် personal အနေနဲ့ကျွန်တော်အလုပ်ပြန်လက်ခံဖြစ်ပါတယ်လာမေးကြတယ် page မှာလည်းလေ MC မလုပ်တော့ဘူးလားဆိုတော့ကျွန်တော်တသက်လုံးကိုယ့်ကိုယ်တိဆောက်လာတဲ့ professional MC ပါပဲအဲ့တော့ MC ကကျွန်တော်အမြင်နဲ့လုပ်သွားမှာပါလို့ကျွန်တော်လေးအဲ့ဒါနဲ့ပတ်သက်လဲအဲ့လိုအကြောင်းအရာလေးတွေပြန်ပြန်ရေးမလို့ကျွန်တော်ခေါင်းထဲမှာမှတ်မိသလောက်လေးတော့ဟိုစဉ်းစားနေတယ်အမတ်တရားဆိုရင်ကျွန်တော်ဒီရေဒီယိုပရိုဂရမ်တွေလုပ်ရင်းနဲ့ပဲကျွန်တော်အမျိုးသမီးနဲ့ဆုံခဲ့တာပြီးတော့ကျွန်တော်တို့ TV အစီအစဉ်ဆိုတာလေဒီရေဒီယိုပရိုဂရမ်တွေလုပ်နေရင်းနဲ့ပဲတငယ်ချင်းတွေနဲ့ TV အစီအစဉ်တွေကျွန်တော်တို့လုပ်ဖြစ်ခဲ့တာဆိုတော့ဟိုရေဒီယိုနဲ့ပတ်သက်တဲ့အမှတ်တရတွေအများကြီးပါပဲဆိုတော့အဲ့ဒါလေးတွေကျွန်တော်မှတ်မိသလောက်ပြန်ပြန်ချရေးထားပြီးတော့ကျွန်တော်အဲ့ page လေးကနေပြန်ပြီးအဲ့လို share ပို့တော့စဉ်းစားထားပါတယ်ကျွန်တော်တို့တကယ် Master of Ceremony ဆိုပြီးတော့ရက်တည်တဲ့အချိန်မှာအခုလောက်ပြိုင်ဆိုင်မများဘူးဗျပြီးတော့ဒီအလုပ်ကိုတကယ် professional အသက်မွေးဝမ်းကြောင်းအလုပ်ဖြစ်ရက်တည်ကြတဲ့လူလဲအရင်နေသေးတယ်။ဘာလို့လဲကျွန်တော်ရှေ့မှာ senior အနေနဲ့ဆိုရင်မက်တင်မို့လွင်ရှိတယ်။ပြီးသွားရင်
တခြားကျွန်တော်တို့ပွဲတစ်ခုခုကိုကြုံလို့သူ professional တဲ့နေရာမှာရှိတယ်ဒါပေမဲ့အခမ်းအနားမှုဖြစ်ပုံဝင်ပေးဖြစ်တယ်ဆိုတဲ့လူမျိုးတွေရှိတယ်ကျွန်တော်တို့လို့တခြားဘာမှမလုပ်ဘူး MC တစ်ခုကိုပဲအသက်မွေးဝမ်းကြောင်းဖြစ်လုပ်တဲ့လူကတော်တော်လေးကိုမရှိသလောက်ရှားခဲ့တဲ့အချိန်ဆိုတော့အဲ့အချိန်မှာအရန်အပြိုင်ဆိုင်ရလို့မရှိဘူးကျွန်တော်တို့ကိုဝါသနာကိုကိုတော်တော်လေးကိုခဲတဲ့ဝင်ကိုကကိုစ조사권ရှိတယ်ဆိုတော့ဟိုအဲဆဆောကပြောတဲ့အတိုက်ခံနေအပြိုင်ဆိုင်နေဆိုတော့ကျွန်တော်တော်တော်နေခဲ့တယ်ထင်ပါတယ်အဲ့ဒါကြောင့်လဲကျွန်တော်တို့ဟိုကိုဝါသနာပါတာကိုဒီအချိန်ထိဒီလိုဒီဇိုင်းမတ်မသွားလို့ရတာပါ event နေရာတော့အမျိုးမျိုးပဲဗျာတချို့လဲ budget အရဟိုတော်တော်လေးကို low budget ဖြစ်တဲ့ဟာတွေရှိတယ်ဒီအချိန်မှာကျွန်တော်တို့အားလုံးကဟိုဒီလိုကိုရဲ့ talent fees လူပညာကြီးတခုဆိုတာထက်အားလုံးအတူတူအဓိပ္ပာယ်ရှိတဲ့ဟိုအလုပ်တစ်ခုကိုအတူတူသွားမယ်ဆိုလို့ရှိရင်တော့အဲ့ဒီငွေကြီးဆိုတာထက်ဒီအလုပ်အောင်မြင်ဖို့ပဲနည်းနည်းပို့ပြီးဦးစားပေးရတယ်အရင်လိုကျွန်တော်ဈေးကဒီလောက်မို့လို့ဒီလောက်မရရင်မလုပ်ဘူးဆိုတာမျိုးတော့အရန်မာလို့မရဘူးပေါ့ဆိုတော့ဟိုတက်နိုင်တဲ့လောက်ကျွန်တော်စီရောက်လာတဲ့အလုပ်တွေမှာကျွန်တော်တို့အတူတူညှိနှိုင်းပြီးတော့အဆင်ပြေဆုံးဖြစ်အောင်ပဲကျွန်တော်ကြိုးစားပြီးသွားပါတယ်ကျွန်တော်လုပ်ခဲ့သမျှအလုပ်အားလုံးကျွန်တော်အခုချိန်ထိဟိုတကယ်ရေပန်းတဲ့လုပ်ခဲ့တာဖြစ်တဲ့အတွက်အားလုံးသတိရပါတယ်ပြီးတော့တကယ်လဲကျွန်တော်ကိုယ်တိုင်အခုအဲ့ဒါကြောင့်ဟိုကိုဝါသနာတွေပါတဲ့အလုပ်တွေနဲ့ပဲဆက်ပြီးတော့အသက်မွေးနိုင်ဖို့ပဲကြိုးစားနေတာပါအရင်တည်းကလည်းကျွန်တော် MC တယောက်ဖြစ်ရည်တည်ခဲ့ပါတယ်ဟိုအခုလည်း MC တယောက်အနေနဲ့ကျွန်တော်ဆက်ပြီးတော့ကျွန်တော်စီကိုအလုပ်အနှံလာတဲ့အလုပ်မှတ်သမျှကိုတောင်းရင်ယူပေးဖို့အစဉ်သင်းရှိပါတယ်ပြီးတော့ကျွန်တော် join ကျင်တဲ့ဒီ team building game တွေကုမ္ပဏီအဖွဲ့အစည်းတွေအတွက်ကိုလည်းကျွန်တော်ဆောင်ရွက်ပေးနေပါတယ်အချိန်မီးဆက်သွယ်လို့ရပါတယ်လို့အားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်တော်လည်းမိန်းမရှာယူကြပါလို့